အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော့ချမ်းမြေဖြစ်ပါတယ်ကျွန်တော်ကကိုဒီဘိုင်ကိုကြားပေးနေတဲ့ coding instructor တယောက်ဖြစ်ပါတယ်ဗျကျွန်တော်ဒီနေ့ Python programming ကိုအသုံးချပြီးတော့မှ game လေးတစ်ခုကိုကျွန်တော်ရေးပြမှာဖြစ်ပါတယ်game လေးကတော့ rock paper scissor လို့အမည်ရပါတယ်ပေါ့နော်ကျွန်တော်ငယ်တုန်းကလည်းဒါတော်တော်များများစော်ဦးကြမယ်ထင်ပါတယ်ပေါ့နော် game ရဲ့စီမင်းလေးရတယ်ကျွန်တော်ရိုးရှင်းလေးပါပဲကျွန်တော်တို့ဒီမှာပေါ့နော် rock ကို paper နိုင်မယ် paper ကိုကျွန်တော်က scissor နိုင်မယ် scissor ကိုကျွန်တော်တို့က rock ကပြန်ပြီးတော့မှနိုင်မယ်ပေါ့နော်ဒီနေရာမှာကျွန်တော်တို့ရဲ့အဓိကပြိုင်ဘက်ကတော့ကျွန်တော်တို့ရဲ့ computer ပေါ့နော်ကျွန်တော်တို့ computer အနေနဲ့ကခုနကပေးထားတဲ့ option 3ခုတွေကသူတစ်ခုခုကိုရွေးချယ်ထားမယ်သူက rock ကိုရွေးချယ်ထားရလဲဖြစ်နိုင်တယ် paper ကိုရွေးချယ်ထားရလဲဖြစ်နိုင်တယ်ဗျာနောက်ဆုံး scissor ကိုရွေးချယ်ထားရလဲဖြစ်နိုင်တယ်အဲ့ဒါကကျွန်တော်တို့သိစရာမလိုဘူးအဲ့ဒါ computer ကနေ keep လုပ်ထားမယ်ကျွန်တော်တို့ကလည်းကျွန်တော်တို့အနေနဲ့အဲ့ရွေးချယ်ခြင်းတဲ့ option 3ခုတွေကနေပြီးတော့မှတစ်ခုကိုကျွန်တော်ရိုက်ပြီးတော့မှရွေးချယ်ထားမယ်ကျွန်တော်ရွေးချယ်ပြီးသွားပြီကွန်ပျူတာရွေးချယ်ပြီးသွားတဲ့အချိန်မှာကျွန်တော်အဲ့အဖြစ်နဲ့ကိုတိုက်စစ်လိုက်မယ်နိုင်တဲ့လူကပေါ့နော်ကွန်ပျူတာ99ကျွန်တော်တို့ဘက်ကပဲ99ပေါ့နော် score သမတ်စီရမယ်ပေါ့နောက်ဆုံးကျွန်တော်တို့မစော့ကျင်တော့လို့ game တွေကနေထွက်လိုက်တဲ့အချိန်ကြလို့ရှိရင်เนาะကျွန်တော်တို့ဘယ်နှခေါက်နိုင်ခဲ့လဲကွန်ပျူတာဘယ်နှခေါက်နိုင်ခဲ့လဲဆိုတဲ့ဟာကိုနောက်ဆုံးအဆုံးသတ်မှာကျွန်တော်တို့ပြပြီးမှဖြစ်ပါတယ်ကဲဟုတ်ပြီဗျာကျွန်တော်တို့လိုက်ပြီးတော့မှကြည့်ကြည့်ရအောင်ပထမဆုံးအနေနဲ့တော့ကျွန်တော်တို့ဒီ user score နဲ့ computer score လေးကိုသတ်မှတ်ဖို့လိုတယ်ပေါ့နော်ကျွန်တော်ဘယ်နှမနိုင်လဲ user ဘယ်နှမနိုင်လဲဆိုတာသိဖို့အတွက်ကတော့ကျွန်တော်တို့ဒီ score နှစ်ခုတော့လိုအပ်တယ်အဲ့တော့ခါကျအရင်ဆုံးကျွန်တော် score နှစ်ခုကို declare လုပ်လိုက်မယ်ပေါ့variable လေးနှစ်ခု declare လုပ်လိုက်မယ်အဲ့တော့ကျွန်တော်ဒီမှာကျတော့ user score ရှိမယ် SCOR user score ရှိမယ်အခုလောဆယ်ဘာမှမရှိတော့ကျွန်တော် 0 ထည့်ထားမယ်နောက်တစ်ခုအခါကျတော့ကျွန်တော်တို့ဒီ computer ကျွန်တော် score ရှိမယ်ပေါ့နော်အဲ့ထက်မှာလည်းကျွန်တော်0လေးထည့်ထားလိုက်မယ်ပေါ့နော် okay ဟုတ်ပြီအဲ့တော့ကျွန်တော်အခုလောဆယ် user share နဲ့ import စတောင်းတော့မယ် import စတောင်းတော့မှာဆိုတော့ကျွန်တော် game ရဲ့ပုံစံအရှင်းနဲ့ကျွန်တော်တို့ဒီ user လည်း type ပေါ့နော်ရွေးချယ်တာကစားမယ်ကွန်ပျူတာဘက်ကလည်းပြန်လာမယ်ကျွန်တော်တို့ဒီ game ကိုကျွန်တော်မထွက်မှချင်းကျွန်တော်ကစတိုက်ကစားမှာဖြစ်တယ်ပေါ့နော်တကယ်လို့ user ကနေမစော့ကျွန်တော်ကိုထွက်သွားပြီဆိုတော့အချိန်ကြမှာကျွန်တော်အဲ့မှာ score တွေကျွန်တော်ဖော်ပြပေးမှာပေါ့နော်ကွန်ပျူတာကဘယ်နှမှတ်ရပါတယ်ကျွန်တော်တို့ကဘယ်နှမှတ်ရပါတယ်ဆိုပြီးတော့မှအဲ့ချိန်ကြမှာကျွန်တော်တို့ကနေဖော်ပြပေးမှာဖြစ်တယ်အဲ့တော့စတိုက်ကျွန်တော်ကစားဖို့အတွက်ဆိုလို့ရှိရင်တော့ဒီမှာ looping လိုးလာပြီပေါ့နော် looping လိုးလာတယ်ဖြစ်တဲ့အတွက်ကျွန်တော်ဘာသုံးမလဲဆိုတော့ခါကြတော့ while loop ကိုကျွန်တော်သုံးပါမယ် while true ပေါ့နော် while true ဖြစ်တဲ့ကာလရှောက်လုံးကျွန်တော်ကဒီ user ရက်နေပဲကျွန်တော် import တောင်းနေ game ကိုကျွန်တော်ဆက်ပြီးတော့မှ run နေမှာပေါ့နော်အဲ့တော့အရင်ဆုံးကျွန်တော် user share import တောင်းဖို့အတွက်ဘယ်သူကို declare လုပ်မလဲဆိုတော့ခါကြတော့ကျွန်တော်ဒီမှာ user import ဆိုတဲ့ဟာလေးကိုကျွန်တော် declare လုပ်လိုက်မယ်ဟုတ်နော်ကျွန်တော်တို့ဒီ user share နေတောင်းတဲ့ဟာတွေအကုန်လုံးကို user import ဆိုတဲ့ variable တွေမှာတင်ချင်လို့ user import ထဲကိုကျွန်တော်declare လုပ်လိုက်တယ်ပြီးတော့ import method ကိုသုံးပြီးတော့မှ user share နေပြီးတော့မှကျွန်တော်တို့ import တောင်းမှာဖြစ်တယ်ပေါ့ဟုတ်ပြီအဲ့မှာဟိုရိုက်စေခြင်းတဲ့စာတန်းလေးပါနော်တကယ်လို့ဟောပါနော် rock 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 type rock နောက်တစ်ခုကpaper နောက်တစ်ခုကဘာလဲဆိုတော့ကျွန်တော် Scissor SCISSO ပါဗောနော် Scissor ဗောနော် Scissor ရိုက်ပါor ဒါမှမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်ဘာလုပ်လိုက်မလဲဆိုတော့ခါကြတော့ choose ကျွန်တော် quit ဗောနော်တကယ်လို့ထွက်ချင်တယ်ဆိုလို့ရှိရင်เนาะကျူနေလိုက်ပါဆိုပြီးတော့မှကျွန်တော်ဒီမှာရိုက်တက်လိုက် okay ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာအခုဆက်လိုက်ပါเนาะအရင်ဆုံးဘာလုပ်မလဲကျူနေလို့ရှိရင်ကျွန်တော်အရင်ဆုံးထွက်သွားတဲ့ဟာမျိုးအရင်ဆုံးကျွန်တော်ဒီမှာ condition တစ်ခုဆက်လိုက်မယ် user input ကဒါကျွန်တော်ဘာနဲ့ညီခဲ့မယ်ဆိုလို့ရှိရင်လဲဆိုတော့တကယ်လို့များပါကျူနဲ့ညီခဲ့တယ်ဆိုလို့ရှိရင် break ဆိုတဲ့ keyword သုံးလိုက်မယ် looping နဲ့ break ဆိုတဲ့ keyword ကတော့ရှင်းတယ်ကျွန်တော် looping နဲ့ထွက်ချင်တယ်ဆိုတော့ကျွန်တော် break ကိုသုံးလိုက်တယ်တကယ်လို့ကျွန်တော် user share input ကတကယ်လို့ကျူတာနှိပ်ထည့်လိုက်တယ်ဆိုလို့ရှိရင်မလုပ်မလဲဆိုတော့ခါကြတော့ကျွန်တော်ဒီကနေပြီး looping နဲ့ထွက်သွားမယ်ပြောချင်တာ program ပြီးသွားမယ်ပေါ့နော် okay ကျွန်တော်ဒီမှာစမ်းကြည့်အောင် okay ဒီမှာကျူနှိပ်လိုက်ဒီမှာ program တွေကနေထွက်သွားတယ်ဟုတ်ပြီနောက်တစ်ချက်ဒီမှာစဉ်းစားစရာတစ်ခုရှိတယ် user ကဒါတကယ်လို့ချော်တော့ငေါ့ပြီးတော့မှကျူအသေးမလုပ်ဘဲနဲ့အကြည့်ရိုက်ထည့်လိုက်ရင်ဘာဖြစ်လာလဲကျွန်တော်ကြည့်အောင်နော်ကျွန်တော်ဒါလေး run လိုက်မယ်ဟုတ်ပြီဒီမှာကျွန်တော်ကျူပုံမှန်အသေးမဟုတ်ဘဲနဲ့ကျွန်တော်အကြည့်ရိုက်လိုက်မယ်ဗျာနော်ဒီမှာအကြည့်ရိုက်လိုက်မယ်အကြည့်ရိုက်တဲ့အချိန်မှာမထွက်တော့ဘူးဘာဖြစ်လဲဆိုတော့ခါကြတော့ကျွန်တော်တို့အနေနဲ့ကကျူအကြီးနဲ့အသေးနဲ့တူတယ်လို့ဆိုပေမဲ့ကွန်ပျူတာအနေနဲ့ကမတူဘူးပေါ့နော်ကွန်ပျူတာကကျွန်တော်ကျူဆိုရင်အသေးဆိုရင်အသေးအကြီးဆိုရင်အကြီးသူကလုံးဝcase sensitive ဖြစ်တယ်ဒါမှမဟုတ်ကျွန်တော်တို့ဒီမှာစစ်ထားတာလေအသေးနဲ့စစ်ထားတာဖြစ်တယ်ပေါ့နော်အဲ့လိုမျိုးဒေတာမျိုးလေးတွေရှိတယ်အဲ့တော့ကျွန်တော်ဒါမျိုးကိုဘယ်လိုမျိုးဖြည့်ရှင်းလို့ရမလဲဆိုတော့ခါကျတော့ကျွန်တော် lower ဆိုတဲ့ method လေးရှိတယ်lower ဆိုတဲ့ method ကသူကဘာလို့ပေးရလဲဆိုတော့ခါကျတော့ကျွန်တော်တို့ရိုက်ထည့်လိုက်တဲ့
ဒီစလုံးနေပေါ့နော်ဘလို့ပဲအကြီးဖြစ်ပါစေအသေးဖြစ်ပါစေအကုန်လုံးသူကဘာလို့သွားပေးလဲဆိုတော့အသေးတွေကို automatic ပြောင်းပေးသွားတာဖြစ်တယ်အဲ့တော့ကျွန်တော်ဒီ lower method လေးကိုခေါ်သုံးမယ်ဆိုရင် dot ခံမယ်ကျွန်တော်ဒီမှာ lower ဆိုတဲ့ဟာလေးသုံးလိုက်ဟုတ်ပြီနော်lower ဆိုတော့သုံးလိုက်တော့ဖြစ်တဲ့အတွက်ကျွန်တော်တို့ဘလို့ပဲအကြီးအသေးတွေပဲရိုက်ထည့်ဒီဖြစ်ပါစေဘလို့ပဲရိုက်ထည့်သူဒီအသေးလိုပဲသူက use မှာဖြစ်တယ်ပေါ့နော် okay ကျွန်တော်ပြန်ပြီးတော့မှ run ကြည့်မယ် okay ခုနကကျူအသေးရိုက်လိုက်မယ် okay ထွက်သွားတယ်နောက်တစ်ခုဒီမှာအကြီးထည့်ရိုက်လိုက်မယ်ကြာအခုလောဆယ်သူထွက်သွားပြီပေါ့နော်အလုံးလုံးတယ်။ဒါကြောင့်ကျွန်တော်ဒီမှာ lower method လေးခံလိုက်တာပို့ပြီးတော့မှအဆင်ပြေမယ်ထင်တယ်ပေါ့နော်။ Okay ဟုတ်ပြီ။နောက်တစ်ခုကကျွန်တော်ဗာထပ်စစ်မလဲဆိုတော့ခါကြတော့ကျွန်တော်ဒီမှာပေါ့နော် rock paper scissor ပေါ့နော်ကျွန်တော်တို့အခုလောဆယ်က input 3ခုပေါ့နော် option 3ခုပဲလက်ခံတကယ်လို့ option 3ခုတည်းတခြားဟာတွေကိုဒါတကယ်ရွေးချယ်ခဲ့မယ်ဆိုလို့ရှိရင်เนาะကျွန်တော်ဒီကောင်အလုပ်လုပ်ခွင့်မပေးခြင်းဘူးပေါ့နော်ထက်ကလက်ကထပ်ပြီးတော့မှတောင်းခြင်းတယ်အဲ့လိုပုံစံမျိုးလေးကျွန်တော်ရေးခြင်းတယ်ပေါ့ရေးချင်တာဖြစ်တဲ့အတွက်အရင်ဆုံးကျွန်တော် if ကိုခံလိုက်မယ်တကယ်လို့များတာကျွန်တော်တို့ရဲ့ user input ကပေါ့နော်ကျွန်တော်တို့ရဲ့ user input က not in ဘယ်ထဲမှာလဲ list ကိုကျွန်တော်ထည့်လိုက်မယ်တကယ်လို့rock လည်းမဟုတ်ဘူးနောက်တစ်ခုကခါကြတော့ကျွန်တော်တို့ဒီ PAP ရ paper လည်းမဟုတ်ဘူးတကယ်လို့ SCISSOR နော် Scissor လည်းမဟုတ်ခဲ့ဘူးဆိုလို့ရှိရင်ဘာသုံးမလဲဆိုတော့ခါကြတော့ကျွန်တော်ဒီမှာ 9 ကိုကျွန်တော်ကသုံးပါဖြစ်တယ်အဲ့တော့ 9 ဆိုတဲ့ keyword ကရှင်းတယ်ကျွန်တော်တကယ်လို့များတာကျွန်တော်တို့ရိုက်ထည့်လိုက်တဲ့ input ပေါ့နော် input က rock လည်းမဟုတ်ဘူး paper လည်းမဟုတ်ဘူးကျွန်တော်က Scissor လည်းမဟုတ်ခဲ့ဘူးဆိုလို့ရှိရင်ကျွန်တော်ထပ်ပြီးတော့မှinput ထပ်တောင်းမယ်ပေါ့နော်အဲ့ဒီသဘောမျိုးနဲ့ကျွန်တော်ဒီ continue ကျွန်တော်ရေးခဲ့တာဖြစ်ပါတယ် okay ဟုတ်ဆက်ပြီးတော့မှကြည့်အောင်ရွေးချယ်တာကတော့အခုလောဆယ် user ရှာနေ input တွေကတော့ကျွန်တော်တောင်းပြီးသွားပြီပေါ့နော် okay အခုနောက်တစ်ဆင့်ကဘာတက်မလဲဆိုတော့ခါကြတော့နောက်တစ်ဆင့်ဒီကျွန်တော်တို့ computer ရဲ့ရွေးချယ်တဲ့ဟာကိုတက်မယ်ပေါ့နော် okay computer ရဲ့ဟာကိုရွေးချယ်တာတက်မယ်အဲ့စဉ်းစားကြည့်အောင်ကွန်ပျူတာကဒီ rock paper scissor ဆိုရဲ၃ခုတွေကနေပြီးတော့မှသူဘာလုပ်မှလဲဆိုတော့တစ်ခုသူရွေးချယ်မှာဖြစ်တယ်ပေါ့နော်ရွေးချယ်မှာဆိုတော့ခါကျကျွန်တော်တေချာပေါက်ကတော့ဒီမှာPython မှာဆိုတော့ random ဆိုတဲ့ဟာရှိရယ် random ကိုကျွန်တော်ကသုံးပြီးတော့မှကျွန်တော်ဘာလုပ်လို့ရလဲဆိုတော့ခါကျတော့အဲ့ခုနကဒီလုပ်လို့ရတယ်ပေါ့ okay အရင်ဆုံးကျွန်တော်နည်းနည်းလေးထပ်ပြီးတော့မှရေးကြည့်အောင်အရင်ဆုံးကျွန်တော်တို့ဒီဟာလေးနဲ့ဆက်သုံးမှာဖြစ်တဲ့အတွက်သူ့ list တစ်ခုအနေနဲ့ဖြစ်တဲ့အတွက်ကျွန်တော်အဲ့ဒါကိုအပြင်ကိုအရင်ဆုံးထုတ်လိုက်မယ်ဆိုတော့ခါကျဒီမှာကျွန်တော်ဒီမှာ option ဆိုတဲ့ကျွန်တော် list ကိုကျွန်တော် declare လုပ်လိုက်မယ်လုပ်ပြီးသွားလို့ရှိရင်ဒီကောင်လေးကိုကျွန်တော်အရင်ဆုံးမလုပ်လိုက်မလဲဆိုတော့ခါကျတော့ option ထဲမှာအရင်ဆုံးထည့်လိုက်နော်အဲ့တော့ဒီဟာကိုလည်းကျွန်တော်ပြောင်းလိုက်မယ်ဒါဆိုရင်ကျွန်တော်မျိုးလုံးထဲမှာနည်းနည်းလေးပို့ပြီးတော့မှရှင်းသွားမယ်ထင်တယ်ပေါ့နော် okay option တူပဲပေါ့နော် okay အရင်ဆုံးခုနကပြောတဲ့အတိုင်းပဲကျွန်တော်အရင်ဆုံးမလုပ်မလဲဆိုတော့ခါကျတော့ computer က random ကိုခောက်မှာဖြစ်တယ်အဲ့၃ခုတွေကနေပြီးတော့မှတစ်ခုကိုသူက pick လုပ်လိုက်မှဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ random ဆိုတဲ့ method ကိုအရင်ဆုံးမလုပ်လိုက်မလဲဆိုတော့ခါကျတော့ random ဆိုတဲ့ module ကိုကျွန်တော်အရင်ဆုံးကျွန်တော်import လုပ်လိုက်မယ်ပေါ့နော်okay import လုပ်လိုက်တဲ့အချိန်မှာ random ဆိုရဲကျွန်တော်ဒီမှာ module ကျွန်တော်ဒီမှာရောက်လာပြီဖြစ် okay ဟုတ်အဲ့တော့အရင်ဆုံးကျွန်တော်တို့random number အရင်ဆုံးကျွန်တော်ခောက်ကြည့်အောင်ပေါ့နော် random number အရင်ဆုံးခောက်ကြည့်မယ်ဆိုတော့ဒီမှာ COMPUT computer sorry computer bit ဆိုတာတက်ကိုကျွန်တော်ဒီမှာ IN DOM random ပေါ့နော် random num ပေါ့နော် random num ကိုကျွန်တော်အရင်ဆုံးခောက်ကြည့်လိုက်မယ်ပြီးတော့ခါကျတော့ method ကိုခေါ်သုံးပြီးတော့မှ random.ind rand ind ပေါ့နော် rand in ကိုကျွန်တော်ယူလိုက် rand in ကိုကျွန်တော်တို့0ကနေပြီးတော့မှ2ထိယူလိုက်မယ်ပေါ့အဲ့တော့ဘာကြောင့်လို့0ကနေ2ထိကျွန်တော်ကယူလိုက်တာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ random number တွေကိုဘယ်လိုနေရာနဲ့သုံးချမှာလဲဆိုတော့ခါကြတော့ဒီ list ရဲ့အခန်းနံပါတ်တွေနဲ့သုံးချမှာဖြစ်တယ်အဲ့တော့ထားပါတော့ဗျာဒီ list မှာဆိုလို့ရှိရင်ကျွန်တော် rock ရှိရယ် paper ရှိရယ် scissor ရှိရယ်ပေါ့နော်ဒီ list ဒီ rocket ဒီ index number ပေါ့နော်အခန်းနံပါတ်ကကျွန်တော်0ဒီဘက်က1ဒီဘက်က2ဆိုတဲ့ဟာမျိုးရှိမယ်ပေါ့အဲ့ဒါကြောင့်မို့လို့ကျွန်တော်တို့ဒီ0ကနေပြီးမှ2ထိ random number ကိုယူလိုက်တာဖြစ်တယ်ဘာကြောင့်မို့လဲဆိုတော့ခါကြတော့ကျွန်တော် index number ကိုသုံးချမှာဖြစ်တဲ့အတွက်ပေါ့နော် okay ဟုတ်ပြီဆက်ပြီးတော့မှသွားမယ် computer ရွေးချယ်တဲ့အပိုင်းကိုကျွန်တော်ဆက်ပြီးတော့မှသွားမယ်ပေါ့အဲ့ဒီအချိန်မှာကျွန်တော် computer bit ဆိုပြီးတော့မှဒါလေးကျွန်တော်ယူလိုက်မယ်ယူပြီးသွားလို့ရှိရင်ကျွန်တော်တို့ဒီ computer bit ထဲမှာဒီ option ထဲမှာရှိဟာတခုကိုကျွန်တော် keep လုပ်တော့မှာဖြစ်တယ်ပေါ့နော် keep လုပ်တော့မှာဖြစ်တဲ့အတွက်မလုပ်တော့မလဲဆိုတော့ခါကျတော့ opti option ထဲမှာပြီးတော့ဒီ random num လေးကိုကျွန်တော်ကထည့်လိုက်မှာဖြစ်တယ်ဟုတ်ပြီ
ဒီစာကြောင်းလေးကတော့ဘယ်လိုပုံစံမျိုးဖြစ်သွားလဲဆိုတော့ခါကြတော့ကျွန်တော်ဒီ option ဆိုတဲ့ဟာထဲမှာဆိုခုနကကျွန်တော်ပြောတဲ့အတိုင်း index number က0ကနေစတယ်2D ရှိတယ်ပေါ့နော်ဒီမှာကျွန်တော်ဒီမှာ random number ခောက်ထားတာလေသူက random တစ်ခေါက်ခေါက်တိုင်းမှာ0ကနေသူကြိုက်တာကြာနေမှာ012 012သူအလှည့်ကြာနေမှာဖြစ်တယ်အဲ့ဒါကြာနေမှာဆိုတော့ခါကြတော့ကျွန်တော်ဒီ computer bit ထဲကိုရွေးမယ်ဆိုလို့ရှိရင်ဒီ option ဆိုတဲ့ဒီ list ကိုခံပြီးတော့မှဒီအနောက်ကဒီ random number ကိုထည့်လိုက်တဲ့အချိန်မှာဒီ computer bit ထဲမှာဆိုလို့ရှိရင်သူကခုနက rock ရဲ့ paper ရဲ့ scissor ရဲ့တော့ဒီ looping တစ်ခုပြီးတိုင်းမှာတော့ဘာလို့တော့မလဲဆိုတော့ခါကြတော့အလဲကျနေတော့မှာဖြစ်တယ်ပေါ့အဲ့တော့တေချာတယ်ကျွန်တော်ဒီ computer bit ကိုကျွန်တော်သိစရာအကြောင်းလည်းမရှိတော့ဘူးပေါ့နော် okay အခုလောဆယ် computer ဘိုင်းအတွက်ကျွန်တော်ကရေးပြီးသွားပြီအဲ့တော့နောက်တစ်ဆင့်ဘာလို့တော့မလဲဆိုတော့ခါကြတော့ကျွန်တော်တို့ရိုက်ထည့်လိုက်တဲ့ option ပေါ့နော်ခုနကရိုက်ထည့်လိုက်တဲ့ option နဲ့ computer ရွေးချယ်ထားတဲ့ဒီ value ကိုကျွန်တော်တို့ဘာလို့တော့မလဲဆိုတော့ခါကြတော့တိုက်စစ်တော့မှာဖြစ်တယ်ပေါ့ okay တစ်ချက်ပြန်ပြီးစဉ်းစားရမှာဒီမှာရှိရကျွန်တော်ကနိုင်တာလည်းရှိရရှုံးတာလည်းရှိတယ်နောက်တစ်ခုကဘာရှိသေးလဲဆိုတော့ကျွန်တော် draw လည်းဖြစ်နိုင်တယ်နော် draw လည်းဖြစ်နိုင်တယ်ကျွန်တော်တေးလည်းကြာလာလည်းဖြစ်နိုင်တယ်ကျွန်တော်ကထားပါကျွန်တော် rock ကိုရိုက်ထည့်လိုက်တယ် computer လည်းတကယ်တော့ rock ကိုပဲရွေးချယ်ထားတယ်ဆိုလို့ရှိရင်ကျွန်တော်တေချာပေါက်ဒီ draw ဖြစ်ရမှာပေါ့နော်အဲ့အရင်ဆုံးကျွန်တော်တိုက်ပြီးတော့မှဆက်မယ်တကယ်လို့ကျွန်တော်တို့ရဲ့ user input ပေါ့နော်ကျွန်တော်ရိုက်ထည့်လိုက်တဲ့ user input ကဒါကျွန်တော်ဒီပေါ့နော် computer pin နဲ့ညီခဲ့တယ်ဆိုလို့ရှိရင်အဲ့ computer pic နဲ့ကျွန်တော်ညီခဲ့တယ်ဆိုလို့ရှိရင်ကျွန်တော်ဘာထုတ်ပြမလဲဆိုတော့ခါကြတော့ print ကျွန်တော်ကဒီမှာdraw လို့ထုတ်ပြမယ်ပေါ့နော်draw လို့ထုတ်ပြမယ် okay ဟုတ်ပြီနောက်တစ်ခုကျွန်တော်ထပ်ပြီးတော့မှဆက်မယ်နော်ဆက်မယ်ဆိုတော့ကျွန်တော်ဒီ user ဘက်ကအနိုင်နေကြီးပဲဆက်လိုက်မယ်ဗျာ user ဘက်ကအနိုင်နေကြီးပဲဆက်လိုက်တယ်ဆိုလို့ရှိရင်အနိုင်မဟုတ်တဲ့ဟာတွေအကုန်လုံးက computer နိုင်တာပေါ့နော်ရှင်းလေးပဲအဲ့တော့ခါကျတော့ကျွန်တော်တို့ကအရင်ဆုံး user ဘက်ကအနိုင်နေကြီးပဲကျွန်တော်အရင်ဆုံးဆက်လိုက်မယ်ထားပါတော့ကျွန်တော်တို့ရဲ့ user input ကနော်ကျွန်တော်တို့ရဲ့ user input ကဘာနဲ့ညီမှာလဲဆိုတော့ခါကြတော့ ROCK rock နော် ROCK rock နဲ့ညီပြီးတော့မှ and ပြီးတော့ကျွန်တော်တို့ရဲ့ computer bit ပေါ့နော် computer bit ကထားပါတော့ကျွန်တော် rock ကဘာနိုင်တာကျွန်တော် Scissor ကိုနိုင်တာပေါ့နော် SCI SS over နော် Scissor ဖြစ်ခဲ့ဆိုလို့ချင်းဒီကြပါကျွန်တော် print ထုတ်ပြမယ်ဘယ်သူပေါ့နော်ဘယ်သူနိုင်မှာလဲဆိုတော့ခါကြ okay you win ပေါ့you win အပြင်နောက်တစ်ခုဘာလုပ်တော့မှာလဲဆိုတော့ခါကြကျွန်တော်တို့ရဲ့ user SCOR score တွေကိုဘာလုပ်သွားမလဲဆိုတော့ခါကြတော့ကျွန်တော်တက်ပေါင်းထည့်ပေးသွားမယ်ဒါပထမတစ်ဆင့်ပြီးသွားပြီပေါ့နော် okay နိုင်တဲ့ condition ကကျွန်တော်3မျိုးရှိတဲ့ခါကြတော့ကျွန်တော်3မျိုးရေးလိုက်မယ်တကယ်လို့ကျွန်တော်တို့ရဲ့ဒီ user input က SCI SS over Scissor ဖြစ်မယ် Scissor ကဘာနိုင်တာလဲဆိုတော့ကျွန်တော် paper ကိုနိုင်တာပေါ့နော် okay Scissor နိုင်တော့ကျွန်တော် paper နိုင်တော့ paper ကိုနိုင်တော့ကျွန်တော်ဒီမှာ paper လာဖြစ်ခဲ့မယ် computer bit က paper လာဖြစ်ခဲ့မယ်ဆိုလို့ရှိရင်နောက်တစ်ခု UN ထပ်နိုင်မယ် okay နောက်တစ်ခုကကျွန်တော်တို့user input ကနောက်တစ်ဆင့်ဘာကြံသေးလဲဆိုတော့ Scissor ရဲ့ rock ရဲ့ Scissor ရဲ့ paper ရဲ့နောက်တစ်ဆင့်ကကျွန်တော်တို့ paper ပေါ့နော် paper user input က paper ဖြစ်မယ်computer bit ကကျွန်တော် rock လာဖြစ်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ user ပဲထပ်နိုင်ပါဘူးနော်ဟုတ်ပြီဒီအခြေအနေတွေတခုမှမဟုတ်ခဲ့ဘူးဆိုလို့ရှိရင်เนาะကျွန်တော် s ကိုသုံးမယ်print သူ့ကိုပေးနိုင်လိုက်ပါလဲဆိုတော့ခါကြတော့ကျွန်တော်ဒါဆိုရင်ကျွန်တော် computer နိုင်သွားပြီပေါ့okay ဟုတ်ပြီ computer win ပေါ့ okay computer win သွားတဲ့အတိုင်းပဲကျွန်တော်ဒီမှာ computer မှာ COMPUTER computer score မှာပေါ့နော် computer score မှာကျွန်တော်မလုပ်သွားမလဲဆိုတော့ခါကြတော့ဒီမှာတက်ပေါင်းထည့်ပေးပါဒါပဲရိုးရှင်းလေးပဲအဲ့တော့ဒါတွေပြီးသွားပြီ user quit လုပ်လိုက်ပြီဆိုတော့ပြန်လဲကျွန်တော်ဘာလုပ်တော့မလဲဆိုတော့အောက်မှာ print ထုတ်ပြလိုက်မယ် okay သူနှုတ်ဆက်လိုက်မယ်ပေါ့နော် game လေးကိုနှုတ်ဆက်လိုက်သူ software user နှုတ်ဆက်လိုက်မယ်ဘိုင်း okay ဘိုင်းနောက်တစ်ခုအခါကျတော့ကျွန်တော်တို့ computer ကဘယ်လောက်နိုင်ခဲ့လဲပေါ့နော် computer ဘယ်လောက်နိုင်ခဲ့လဲဆိုတော့အခါကျကျွန်တော်အဲ့မှာရွှေ့လိုက်မယ် okay you okay 1ဒီမှာဟိုလေးကိုထည့်လိုက်မယ်user score ပေါ့နော် user SCOR user score လေးကို SCOR user score လေးကိုထည့်လိုက်မယ် and time ပေါ့နော်မင်းဘယ်လောက်နိုင်ခဲ့လဲနော် okay ဘယ်နဲ့နိုင်ခဲ့လဲပြီးတော့ computer ကဘယ်လောက်နိုင်ခဲ့လဲဆိုတာလဲကျွန်တော်ဒီမှာတစ်ခါတည်းပြပေးလိုက်မယ်ပေါ့ app string ကိုသုံးပြီးတော့မှာပေါ့နော် okay computer 1နောက်တစ်ခုကကျွန်တော်ဒီမှာ computer ရဲ့ COM AU ဒီ computer score လေးကိုကျွန်တော်ဒီမှာထည့်လိုက်မယ် okay
TIMES time ပေါ့ okay ပုံမှန်ကျွန်တော်ဒီမှာ game လေးကတော့ကျွန်တော်ဒီမှာပြီးသွားပြီကဲကျွန်တော် run ကြည့်အောင်ဗျာဒါလေးနော်run ကြည့်မယ်ဆိုလို့ရှိရင် okay ဒီမှာစပြီးတော့မှကျွန်တော် ROCK rock လို့ရိုက်တက်လိုက်မယ်ကွန်ပျူတာ win ဆိုပြီးတော့မှပြတယ်ဒါပေမဲ့ပြဿနာကွန်ပျူတာဘာရွေးချယ်လဲဆိုတာကိုကျွန်တော်ဒီမှာအခြေမထားဘူးပေါ့နော်အဲ့ဒါပြဿနာရှိတယ်ဘာလို့ကွန်ပျူတာဘာရွေးချယ်မယ်ကျွန်တော်မသိအဲ့တော့ okay ကျူးနှိပ်ပြီးတော့မှကျွန်တော်ဒီမှာကြည့်အောင်ဘယ်နားလေးမှလွဲသွားတယ်လွဲသွားတာမဟုတ်ဘူးကျွန်တော်ဒီမှာကွန်ပျူတာပစ်တာတော့ဟုတ်တယ်ဒါပေမဲ့ကျွန်တော်ဒီမှာ print ထုတ်ပြခဲ့ဖို့မေ့သွားတယ်ကွန်ပျူတာဘာရွေးချယ်လဲဆိုတဲ့ဟာပေါ့နော်အဲ့တော့ကျွန်တော်ဒီမှာ print ထုတ်ပြလိုက်မယ် COMPUT က computer PICKET bit okay ဟုတ်ပြီအဲ့ဆိုကျွန်တော်ကွန်ပျူတာဘာရွေးချယ်လဲဆိုတာကျွန်တော် automatic ပြီးသွားလောက်နော်okay ကျွန်တော် rock ကိုပဲကျွန်တော်ရွေးလိုက်မယ်rock ကြိုရွေးလိုက်တယ်ကွန်ပျူတာဒီမှာဘာရွေးချယ်ထားလဲ paper ရွေးချယ်ထားတယ်သိလားအဲ့တော့ paper ရွေးချယ်ထားတဲ့အတွက်ကွန်ပျူတာနိုင်သွားတယ် okay နောက်တစ်ခုကကျွန်တော် SCISSOR Scissor ရွေးလိုက်မယ်Scissor ရွေးလိုက်တဲ့ draw ဖြစ်သွားတယ်ဘာလို့ကွန်ပျူတာဒီမှာ Scissor ရွေးထားလို့ကျွန်တော်ဒီမှာစပြီးတော့မှ draw ဖြစ်သွားတယ်နောက်တစ်ခုကကျွန်တော် rock paper Scissor ဆိုနောက်တစ်ခုကျွန်တော် paper ရွေးလိုက်မယ်ဗျာကျွန်တော်ဒီခေါက်paper ရွေးလိုက်တဲ့ကျွန်တော်နိုင်တယ်ဘာလို့ဆိုတော့ကွန်ပျူတာဒီမှာ rock ကိုရွေးချယ်သွားတဲ့အတွက်ကွန်ပျူတာနိုင်တယ်ပေါ့ okay ကျွန်တော်ဒီမှာမဆော့ချင်တော့ဘူးဆိုလို့ရှိရင်ကျွန်တော်ဒီမှာကျူးနှိပ်လိုက်မယ်ပြစ်လိုက်တဲ့အချိန်မှာပြစ်သွားတယ်ဆိုတော့ကျွန်တော်ခုမှရေးထားတဲ့အတိုင်းပဲဘိုင်းဘိုင်းကျွန်တော်တစ်ချိန်နိုင်တယ်ကွန်ပျူတာတစ်ချိန်နိုင်တယ်ဆိုပြီးတော့မှဒီမှာသူကဖော်ပြပေးထားဖြစ်ပါတယ်ပေါ့နော်အခုကတော့ကျွန်တော် rock paper scissor ဆိုရဲကျွန်တော်တို့ဒီ game လေးကိုကျွန်တော်ရေးပြသွားပေးတာဖြစ်ပါတယ်အဲ့မှာအစားကျွန်တော်ရင်တော့ငယ်ငယ်တုန်းကအဲ့ထက်ပိုပြီးစောကြလာမြန်ကျွန်တော်ရှိချင်တဲ့ခေါက်ပုံစံမျိုးလဲကျွန်တော်ဒီလိုပုံစံမျိုးစမ်းပြီးတော့မှရေးကြည့်လို့ရပါတယ်ဗျကျွန်တော်စီမှာလည်းဒီ Python နဲ့ပတ်သက်တဲ့အတန်းလေးတွေလည်းရှိပါတယ် Python နဲ့ပတ်သက်တဲ့အတန်းလေးတွေလည်းဒီမှာကျွန်တော်စီမှာဆောင်ရမ်းလို့ရပါတယ်ကျွန်တော်ကတော့ channel ဖြစ်ပါတယ်ကိုတွေပါကိုကြားပေးနေတဲ့ coding instructor ဖြစ်ပါတယ်ဗျနောက်ထပ် tutorial တွေမှာကျွန်တော်ပြန်တွေ့ပါမယ်အားလုံးကျေးဇူးတင်ပါတယ်